မန္တလေးမြို့မှာကံမောစဘန်ကိုတနက်ကင်ဆောင်ထားသူ၄ဦးကကြောက်တုံးပတ်ထားတဲ့အထောက်အမဲရောင်ကိုဖောက်ခွဲမယ်လို့ချိန်ချောက်ပြီးငွေကျပ်3,400ယူဆောင်သွားမှုဇွန်18ရက်မနက်7:00ခန်းကဖြစ်ပွားခဲ့တယ်လို့သိရပါတယ်။မန္တလေးမြို့ချင်းသာဆန်မြို့နယ်ပြည်ကြီးမျက်မှန်ရပ်ကွက်26လမ်း62လမ်းနဲ့63လမ်းကြားမှာရှိတဲ့ကံမောစဘန်ဘန်ခွဲ6စီအမျိုးသား2ဦးရောက်ရှိလာပြီး KBZ ပေးဖွင့်မှုဆောင်ရွက်မယ်လို့ဆိုပြီးငွေတွေလူယူသွားတာဖြစ်တယ်လို့သိရပါတယ်။ပထမ2ဦးက KP ပြုလုပ်ဖို့စောင့်ဆိုင်းနေစဉ်နောက်ထပ်အမျိုးသား2ဦးထပ်မံရောက်ရှိလာခဲ့ပြီးတနက်အတူကင်ဆောင်ထားသူ2ဦးကဘဏ်ဝင်နှန်းတွေကိုတနက်နဲ့ချိန်ရွယ်ပြီးမှလုပ်ဖို့ပြောဆိုခဲ့ကြောင်းအဲ့နောက်၎င်းတို့ဟာဘဏ်ကောင်တာကိုတွားရောက်ခဲ့ပြီးတနက်ချိန်ရွယ်ကငွေကျပ်3,400ခန့်ကိုအိမ်မှာထည့်ပြီးယူဆောင်သွားခဲ့တယ်လို့သိရပါတယ်။အဲ့နောက်ဘဏ်ကောင်တာပေါ်မှာဘုံလို့ယူဆရတဲ့အမဲရောင်အထုပ်တစ်ထုပ်ကိုတင်ပြီးနိုင်ဝဲအတွင်းရဲစခန်းကိုအကြောင်းကြားပါကဖောက်ခွဲပစ်မယ်လို့ပြောဆိုထွက်သွားခဲ့ကြောင်းသက်ဆိုင်ရာတာဝန်ရှိသူတွေကအမဲရောင်အိတ်ကိုရှင်းလင်းခဲ့ရာကြောက်ခဲကိုပတ်ပြီးထည့်ထားတာသာဖြစ်နေကြောင်းထပ်မံစုံစမ်းသိရှိရပါတယ်။